တရောလုံးကျွေစာရေးသူမောင်တောင်းမိုးစက်တွေကဖွားဖွားဝေးဝေးကျွေကြနေကြစေကျွန်တော်မှာတငယ်ချင်းကဗျာဆရာရဲ့တူးညင်းညံ့သက်သောလေးတန်းကိုမိုးစက်ကျွေကြတန်တွေကြားထဲ၌မနှဲပဲနားထောင်နေရသည်တငယ်ချင်းကဗျာဆရာကမိုးဥထုနောက်ခံမဟုတ်လားလို့ကျွန်တော်ကိုမေးနေသည်ကျွန်တော်တို့ထိုင်းနေရာပန်းပေါင်းလက်ဖိတ်ဆိုင်ကလေးတည်းလေလူသူကင်းမဲ့နေလျက်တော်ရအကြောင်းသင်ခန်းကလေးတစ်ခုနှစ်ပင်ဆင်းဆင်းတူနေပြန်တော့သည်မိုးစက်မုံမုံတွေစိမ်ပန်းပွင့်တွေစိမ်ပန်းပွင့်ကျွေးတွေကလမ်းကလေးရဲ့တဝက်တစ်ပြက်မှာရဲရဲလှုပ်နေလျက်မိုးရွာကြီးထဲဖြန့်နှင်းသွားသောဆိုက်ကားတစ်စင်းစနှစ်စင်းစဖြင့်တောမြုပ်ကလေးသည်လွမ်းမောပဲကောင်းနေပြန်တော့သည်တခါတလေဟိုအဝေးကျွန်းတော်ဘက်ဖျားရှိခိုးကျောင်းမှခေါင်းလောင်းတန်းတွေဝေးဝေးဝဲဝဲစီးမြောလာလျင်ကျွန်တော်လဲနာကျင်ချင်းကြည့်သူတယောက်လူလူငိမ့်သက်မိနေတော့သည်တငယ်ချင်းကဗျာဆရာလဲတရောလုံးကျွေးကိုကရင်ကျွန်တော်လူပင်ငိမ့်သက်နေပြန်တော့သည်အော်ခုလောက်ဆိုလျင်ရိုးမတခု၌ယခုလူပင်မိုးမဲကြီးတမရွာချလို့နေရောပေါ့ရိုးမတခုမှာမိုးတွေရွာရင်တော့ဦးလေးငပြားတို့စောထူးလဲတို့လဲထိုမိုးညွတ်ညွတ်ကြီးအောင်မှာရင်ခုန်လွန်းလျက်နေကြပေးရောမည်ဦးလေးငပြားကတော့ခါတိုင်းလိုပဲဓာရှိရင်ဝါခုစားလို့ရတယ်ဝေးလို့ရခိုင်တန်ဝဲဝဲဖြင့်ပြောရင်တဟာဟာရေမောနိုင်အုံးမီလားမပြောတတ်ပေနောက်ဆုံးပေါ်လို့ငဖျားကိုတွေးနဲ့လွဲထားရသူကျွန်တော်ကရိုးမတောင်ကြီးကိုစိတ်နှင့်နှုတ်ဆက်စေကျွန်တော်တစ်ဖောင်ကလေးတည်းလဲတောင်ကြီးတငွေငွေဖြင့်ဆန်းချောင်းကလေးအတိုင်းမျောနေစေကျွန်တော်တို့ဘုံမှာစောထုလဲမီးပြီးရက်နေတဲ့တောင်တရက်ပင်ကြီးပေါ်မှာဒီလိုပါပဲလေဟိုယုံမတောင်ကြီးပေါ်မှာဆန်းချောင်းကလေးပေါ်မှာမိုးတွေကလည်းဝေလို့ပေါ့ကျွန်တော်ကတော့ဒီယုံမတောင်ကြီးကအပြီးအပိုင်းထွက်ခွာခဲ့ပြီလေကျွန်တော်မှအင်အားကလည်းမရှိတော့တငယ်ချင်းအပေါင်းအသင်းတွေဝိုင်းပေးလိုက်တဲ့တစ်ကလေးတွေဖောင်ဖွဲ့လေကျုံလူကျုံနဲ့အရှိဘက်ကိုသွားတော့မယ်လေစောထူလေကတော့ဘာမှမပေးလိုက်နိုင်ပေမဲ့မင်းအတွက်ဖျားသခင်စီမှာစူတောင်းပေးပါမယ်တဲ့လေကျွန်တော်တစ်ဖောင်တော့သူကောဦးလင်းကပြားကောလာပြီးကူဖောင်ပေးသေးတာပေါ့ကျွန်တော်လည်းတောင်ရင်ရော့သွားတဲ့မုံတော်ရက်တွေမှာတစ်ဖောင်ထွက်နိုင်အောင်ကြိုးစားခဲ့ရတာခုတော့လဲမိုးဝီထဲ၌ကျွန်တော်ဖောင်စည်းခီးလဲစတင်နိုင်ခဲ့လေပြီသို့တော့ကျွန်တော်အရင်ထဲမှာတော့ဝမ်းနေလျက်ကြေကွဲနေလျက်ထိုးစင်ဓာရှိရင်ဝါခုတ်စားလို့ရတယ်လို့ပြောတတ်သောဦးလင်းကပြားကနောက်ကျသွားရောက်ရှိလာပြီးတွားတော့ဝိတ်ကောင်းလေးရေတွားတော့ကွာငါတို့ကတော့ငှတ်တော်ခွေးတော်ထဲမှာမွေးတဲ့အကောင်လေးပဲကွာငှတ်တော်ခွေးတော်ထဲမှာပဲနေခဲ့ရမပေါ်လို့ကျွန်တော်ကိုဟစ်အော်နှုတ်ဆက်နေခဲ့တာကျွန်တော်လည်းအနောက်ယူမကိုနိမ့်နိမ့်နာနာလွမ်းနေမိသည်အော်မိုးဆက်ဝီဝီတစ်ကလေးတစ်ဖောင်နဲ့ယူမလွမ်းပေတကားဟုတ်တယ်ဗျာကျွန်တော်တော့ချောင်းပြားမှာမူးညူလာရင်မိုးတွေဝါကိုရှာကြည့်တဲ့ငင်ပြစ်ဆိုမိတော့တာပဲလို့ပြောနေမိသည်ရှင်နေပေါ်တော့အောင်ပေါ်လို့ကျွန်တော်ဆက်ပြောမိတော့တငယ်ချင်းကဗျာဆရာကကျွန်တော်စကားကိုနားမလည်သလိုတွေးဝေသွားပြီသည်နောက်တော့ကျွန်တော်တို့စကားဝိုင်းကလေးသည်အတန်းငယ်တိတ်ဆိတ်သွားပြီသည်တငယ်ချင်းကဗျာဆရာကကျွန်တော်ရဲ့တရလုံးကျွေဝိထုတို့စာမှုကလေးကိုဟိုလန်ဒီလန်ရှောက်လန်စေတနေရာ၌သူ့မျက်လုံးတွေလည်းစိုက်နှစ်သွားတာကျွန်တော်သတိထားမိပြီသည်ထို့နောက်သူကတစ်တောင်မှရင်မျောတစ်ကယ်လို့ရှိသေးလားလို့ကျွန်တော်ကိုမေးလိုက်သည်ဘာဗျသူ့အမေကြောင့်ကျွန်တော်ရင်းနေလိုက်ခနဲ့ခုံသွားပြီသည်အော်တစ်တောင်မှရင်မျောတစ်ကယ်လို့ရှိသေးလားလို့မေးတာပါကျွန်တော်ကတငယ်ချင်းကဗျာဆရာရဲ့အမေကိုမဖြေချင်တော့ဦးလင်းကဗျာကိုတတိရလာသည်စောထူးလေကိုတတိရလာသည်ရိုးမတောင်ဆွဲတောင်ငယ်ကလေးတစ်ခုပေါ်မှာမယုတ်ကောင်းဆိုတဲ့ရွာကလေးကိုတတိရလာသည်မယုတ်ကောင်းတောင်ကြီးကြေကွဲပွဲမှတခမ်းမရက်အလွမ်းဇက်လေစီစင်စေပေါ်လို့ကျွန်တော်ဆက်ဆူခဲ့ဘူးသောကဗျာအပိုင်းဆာကိုတတိရလာသည်တယံယောကမယောကောင်းတောင်ကြီး၌မိုးရီပါလီလီရင်မိုးရွာရင်တော့ဗျာခင့်ကိုဘာနဲ့ထွေးပါမဲလို့အတန်ဝါကြီးဖြင့်ဟစ်အော်တီဆိုလိုက်သောဦးလေးငပြားရဲ့တချင်းတန်ကမယောကောင်းရွာကလေးတဲ့တနေ့မဟုတ်တနေ့လွင်မျောနေတတ်ပေသည်ထိုအခါကဦးလေးငပြားသည်ဆံပရုအရက်ဖြင့်ထာဝရမူးရီနေလျက်သူ့ကရုံးပြောင်ပြောင်ကြီးကိုပစိုးအဟောင်းတထဲပေါင်းထားလျက်သူခန္ဓာကိုယ်အထက်ပိုင်းဒီခါတိုင်းလိုပဲဗလာကျင်းနေလျက်ထိုအခါကကျွန်တ
ကျွန်တော်ဒီ၎င်းစောထုလေဒီ၎င်းဦးလင်းကပြားကိုကြည်ကရီဝေကြည်ခွဲတွားတက်ပြီးသည်ဦးလင်းကပြားရဲ့မိမအကြီးစိန်ကတော့နင်ဦးလေးတော့ဒီဝေဒနာနဲ့ပဲယူတော့မယ်တူပါရဲ့လို့ထိုရက်တွေအတွင်းကကျွန်တော်ကိုတတို့ပြောနေတတ်ပြီးသည်ထိုအခါကရွာကလေးသည်မိုးရိပ်အောင်၌တိတ်ဆိတ်ငြိမ့်သက်နေလျက်တခါတခါဟိုးတီဟဗလာတောင်ကြီးကတစ်ချစိတ်ပဲစီမှတစ်ဆွဲတန်ဒီကျွဲမောင်းတန်ဒီဆင်းအော်တန်ဒီသာရွာကလေးတဲ့သို့အတန်ပလာအဖြစ်အတန်ပလန်အဖြစ်ဝင်လာတတ်ပြီသည်ထိုရက်တွေအတွင်း၌ကျွန်တော်ကစောထုလေတို့အိမ်တို့ရောက်နေသလိုစောထုလေကလည်းကျွန်တော်တို့အိမ်တို့ရောက်နေတတ်ပြီသည်ကျွန်တော်တို့နှစ်ယောက်ဘသူအိမ်ရောက်နေနေဦးလင်းကပြားကတော့တွေ့အောင်ရှာ၏လိုက်လာတတ်ပြီသည်ထို့သူသူလာသောအခါတိုင်း၌သူရောက်မလာခင်မိုးရွာရင်တော့ဗျာခင်ကိုဘာနဲ့ထွေးပါမယ်ဆိုတဲ့အတန်ဝါကြီးကဥစွာလွင်မျောလာတက်ပြီးဟာကျွန်တော်တို့မှလည်းစိတ်မကောင်းနိုင်ကြတော့ထိုအခါမျိုး၌စောထူလေလေသူတို့အိမ်သားကသူတို့ရဲ့ဖျားချောင်းကလေးကိုတိတ်တဆိတ်ငေးနေပြန်တော့သည်ထို့နောက်သူကအကွဲဆိုးနေသောအတန်ဖြင့်ငါလဲဦးလေးငပြအတွက်ဖျားသခင်စီမှာဆူတောင်းပေးရအောင်မယ်အဝေးလို့ပြောနေတပြန်သည်ထို့တွင်ဦးလေးငပြသူ့အိမ်ထဲဝင်လာလျင်စောထူလေကသူချက်ထားသောစံဘလူအရက်တလုံးထုတ်လာပြီးဦးလင်းကပြားကိုတိုက်ပြန်လေတော့သည်ဦးလင်းကပြားသည်စောထုလေခြာပြီးတော့အရက်ပလင်းကိုတစ်ချက်မောလိုက်ကကျွဲမရှိတော့လေရေမြတ်စ်လောက်ရတာပေါ့ကွာလို့ကျွန်တော်တို့ကိုပြောနေပေးသည်မင်းတို့ဖွဲတဲ့ငါပါထဲလိုက်အကောင်ကြီးမင်းကလည်းကျွဲမရှိစောထုလေကလည်းကျွဲမရှိခုငါမှလည်းကျွဲမရှိဒီတော့ရေမြောကြရုံပေါ့ကွယ်ဘာလဲစောထုလေဆိုးဆိုးနေတဲ့မန္တလေးကျုံးရင်မခံသမျှတော့မန္တလေးကျိုးရင်မခံသမျှတော့မဟုတ်ဘူးလားဟာဟာဟာဦးလင်းကပြကနတ်ဝင်တဲ့တယောက်လူကိုကိုရိမ့်လို့ကရဲမောနေပြန်တော့သည်ဩရေမျောတဲ့ဆံဘရူအရက်နှင့်ကွဲနေသောမှန်စာများပေတကားဦးလင်းကပြ၏ရဲစံအဆုံး၌မိုးကြီးတမကဝေါခနဲ့ရွာချလိုက်ပြန်သည်ကျွန်တော်ကမိုးဆက်ရေးကြား၌ဝေးသွားသောရိုးမတောင်ကြီးကိုငေးနေလိုက်မိသည်စောထူလေလေကျွန်တော်လူငေးနေလျက်ထိုစဉ်မိုးသက်လေကဝိလာပီးအားစောထုလေရဲ့အင်္ဂလိပ်ကိုဝိုင်းဘတ်ထားသောမပြောတော့ကြီးလေတဖြောဖြောမြည်နေတော့သည်ဦးလင်းငပြားသည်လေကျွန်တော်တို့လူပဲရိုးမတောင်ကြီးကိုငေးမိုးနေရင်းကဆန်ဗျူအရက်ကိုနောက်တစ်ချက်မောတော့ကမင်းတို့အစ်ပနဲ့လုံးဆုလို့ရပါလေမြရင်ငါလည်းချေးကြစမ်းပါအောင်ကွာဒါမှလည်းမင်းတို့နဲ့အတူမျောနိုင်ပါနောက်တော့ငါမင်းတို့အစ်ကိုအစားပြန်လဲပြီးမှာဘောလို့တတတို့ပြောနေပြန်တော့သည်ထိုအခါစောထုလေကသူ့သဖြင့်ရှေကြီးတွေရင်လှုပ်သွားအောင်ခေါင်းကိုခါနေရင်ဦးလင်းကပြားရဲ့လက်ကျန်ဆမ်ဘရူအရက်ဆမ်ဘရူပလင်းလိုက်မောလိုက်ပြီသည်ထို့နောက်သူကရှိနေသောသူ့မျက်လုံးကြီးတွေကိုမေးစင်းကဦးလင်းပြားကလည်းဒီလောက်မွေးရနေတာနင်ကတင်မျောခြင်းသေးလို့လားဝိနင်ကနင်ကျွဲတည်ပြီးတာမကြသေးဘူးတစ်ဆုံးချင်းပြန်ပြီလားလို့ပြောနေပြန်တော့သည်ကျွန်တော်ကဘာမှဝင်မပြောမိကျွန်တော်မှဒီရက်အတွင်းမိုးတွေတအားရွာနေတာကိုပဲမချေမနှက်ဖြစ်နေမိသည်မိုးရွာလျင်တောင်ရီတအားကြား၍ကျွန်တော်တို့မှတင်မမျောနိုင်ကြမိုးကပနေရက်ဆက်ဆွေနေအုံးမီမသိကျွန်တော်ရင်ထဲ၌လေးသိပ်ပင်ပန်းနေပြီသည်ဦးလေးငပြားကတော့သူ့ကိုတစ်ချေးပါအောင်နေလေဩချေးရမှာဘောလို့ကျွန်တော်ကရင်ထဲ၌မြည်တမ်းပြီစေသူ့ကျွဲတွေတေးစင်ကမျက်ရည်ရေဝဲကြီးနဲ့ကျွန်တော်တို့ကိုအမဲဖြတ်ဖို့လာခေါ်တာအမဲဖြတ်ပြီးတော့အမဲချေးကတအိုးကြီးနဲ့မူးအောင်တောက်ပြစ်ကြတာနောက်ဆုံးဦးလေးငပြားလည်းမွေးကြီးခြေခွဲနေလျက်ဖြစ်သမျှအကြောင်းပဲပေါ့မွေးလာတော့ကလည်းကို့မှာဘာပါခဲ့တာမှတ်လို့ဟုပြောနေပြန်ပြီသည်ဦးလင်းကပြားကသူ့ကိုယ်သူနှစ်သိမ့်နေဟန်တူပေသည်သို့တော့သူ့စကားကဒီဒီမရက်သည်အေးဝေးမွေးကလေးကဘာမှမပါသလိုဟော်ဒီပါဇက်နဲ့ဟော်ဒီဘိုက်ပါမလာရင်ကောင်းပါနော်ဘလို့ဝေးဦးလင်းကပြားရဲ့စကားတန်၌စောထူလဲလဲအန်အောတုံလို့သွားဟန်တူပေသည်သို့သောဦးလင်းငပြားကဘာမှပြန်မပြောတော့မြင်းခွင်းများအတန်များဇာကလုံးများကြား၌ကျွန်တော်တို့သည်စိတ်မကောင်းနိုင်ကြတော့ဦးလင်းငပြားရဲ့ကျွဲတွေကတကောင်တကောင်ခရင်တီးခဲ့တာလေနောက်ဆုံးတော့လေဦးလင်းငပြားကငါအဖေမတီးခင်ကပြောသလိုနွားမရှိလဲဓာတ်ရှိဝါခုတ်စားလို့ရတာပဲမဟုတ်လားဆိုပြီးရေလိုက်တာလေဦးလင်းငပြားရဲ့မိမအကြီးစိန်ကတော့သူ့ဇေယျအတိုင်းမထုံတက်သေးအကြီးစိန်ကလောကရန်ရဲ့အထုအထောင်းအောက်၌မာကျောသွားပြီလား
ထုံကျင်သွားပြီလားမသိ။ဦးလင်းကပြားကသူ့ကျွဲတွေအတွက်ခြေကွဲမူးယူနေတဲ့ရက်တွေအတွင်းအကြီးစိန်ကဖက်ခူးထွက်နေလျက်တောင်စုံဘက်တွေတရွက်ကြီးနှင့်အကြီးစိန်ကပါဇက်လှုပ်နေတယ်မဟုတ်လားလို့ကျွန်တော်ကိုပြောတတ်ပြီသည်။ကျွန်တော်ကအမေရွယ်ထိုးမိမကြီးအတွက်ဘလို့ခံစားရသည်ကိုယခုပြန်မပြောပြချင်တော့ပါ။ဖက်ခူးလန်းကလေးတွေသည်ပဂရိချင်းမြောင်းနေလျက်သပင်းဖြူဖြူပိန်ပိန်ပပမိမကြီးသည်လန်းကျင်ကလေးအတိုင်းခြုံထဲသို့တိုးဝင်ကနောက်ဆုံးပျောက်ွယ်သွားလျက်နေများသည်ဖြတ်တန်းသွားနေကြသည်ညနေနေကြီးလင်းကဓားကတစ်ဖက်ဖက်စည်းကိုရွက်ထားသောမိမများသည်မနက်ကဝင်သွားသောလန်းကလေးအတိုင်းပြန်ထွက်လာကြပေသည်ထိုအခါကနေများ၌မိုးရွာလျင်သူတို့တို့တွေလည်းမိုးတွေခိုးနေလျက်သူတို့သည်အိမ်ရောက်လျင်နှွေးတော်အောင်တော့မီးလုံချင်းလုံးသို့မဟုတ်စံဘူးတခွက်လောက်တော့တော့မောကြပြီလိမ့်မည်။အော်ပါဇက်လှုပ်သလိုလက်လှုပ်သူများပါပဲ။နောက်ဆုံးတော့လေကျွန်တော်တို့ဒီမိုးပါတော့ရက်တရက်၌တင်မျောရန်ချောင်းပြားတို့တက်ခဲ့ကြလီတော့ဒီထိုခါကမိုးစာအလွာပါပါကလေးအောင်၌မယုတ်ကောင်းရွာကလေးဒီလွမ်းမောပွဲကောင်းနေပြန်တော့ဒီမြင့်ကြိုင်သောတောင်တရက်ပင်ကြီးတွေကရွာကလေးကိုထီးမြလို့အုံမိုးထားလျက်ကျွန်တော်တို့ကခါးကြားတွင်ဓာတ်ကိုသည်ထိုးထားလျက်ဦးလေးငပြားကတော့တစ်တွေ့တည်းရန်နွယ်ကြိုးခွေကိုလဲပေးတွင်စွတ်ထားလျက်ကျွန်တော်တို့ကလဲပြီးသားဖြက်ပြီးသားတစ်တွေကိုနဖာပေါက်ဖောက်ပြီးပြီမို့နဖာပေါက်ယူမလာခဲ့တော့ကျွန်တော်တို့သည်တင်းချိုင်းကလေးအဆက်သို့ရောက်သောအခါတောင်စင်းလန်းကလေးအတိုင်းဆင်းခဲ့ကြတော့သည်မရောက်ကောင်းရွာကလေးကကျွန်တော်တို့အပေါ်တွင်တဆတဆကြံရစ်နေတော့သည်တောင်စင်းလန်းကလေးဆုံးသွားတော့တမျောတခေါ်ကွင်းကြီးတစ်ကွင်းကျွန်တော်တို့ကထိုးစစဲကြီးကိုဖြတ်တန်းရပြီဦးကြီးထိုးကွင်းကြီးဆုံးလင်တော့ကိုလူပွဲပေါ့ကိုလူပွဲကဆန်းပေါက်တစ်ခုမှာကျွန်တော်တို့တစ်တွေချထားပြီးနေပြီကျွန်တော်တို့ဒီရိုးမတောင်ကြီးတွေနဲ့တစတစနီးလာနေတော့ဒီရိုးမတောင်ကြီးတွေကပြာမိုင်းနေလျက်တချို့တောင်တွေပေါ်မှာတော့မြူကိုးတွေဖြူဆွဆွဝေးနေလျက်ဟိုးအမြင့်ဆုံးဒီဘာယွန်တောင်မှာတော့ပြာမိုင်းသောမိုးကြီးတစပါလားထုံမိုးကဲတစားကကျွန်တော်ရင်ကိုလိုက်ခနဲ့ခုံသွားစေသည်ဒီလိုဆိုလျင်ဒီနေ့လေတို့တင်မျောနိုင်ပါဦးမလားကျွန်တော်ကခံစားလေသူတယောက်လိုဖြစ်နေတော့သည်ကျွန်တော်မှာထုံမိုးကဲလေးတစားအတွက်ထိခိုက်ခံစားလာနေရသည်ဟိုဒီဘာယုံတောင်ပေါ်မှာမိုးကဲတစားပါလားဦးလေးငပြားရဲ့ကျွန်တော်ကဦးလေးငပြားကိုပြောလိုက်မိပေသည်ဦးလေးငပြားကလည်းကျွန်တော်စကားကိုနားလည်ဟန်တူးပေသည်ဦးလေးငပြားကစောထူးလေကောဟိုဒီဘာယုံတောင်ပေါ်သို့ဝေးငေးသွားကြလျက်နောက်ဆုံးတော့ဦးလေးငပြားကဒီနေ့တို့လူတင်မြောက်မဲ့သူတွေတို့ရှိကတတ်သွားတာအများကြီးပဲမိုးပြူလည်းအများပေါ့ကွာလို့ပြောနေပြီကျွန်တော်တို့၃ယောက်လည်းစကြက်ကြီးတဲ့ဒဇိုက်ဆိုင်ရှောက်နေပြီစေကျွန်တော်ရင်ထဲလည်းစွတ်စွတ်ကျဉ်းကျဉ်းခံစားလာရတာမိုးဒီဝါကိုရှာကြီးတငယ်ဟစ်ဆူလိုက်မိသည်ထိုအခါကကျွန်တော်တချင်းတန်တွေလည်းပဂရီကြေကွဲနေပေလိမ့်မည်ကျွန်တော်တို့ဒီမူဒီလေတိုင်းဆိုတတော်နှစ်တင်မျောနိုင်ကြအောင်မီလားမသိပါကျွန်တော်လဲအကြီးစိန်ပြောသောပါဇက်ကလှုပ်နေတယ်မဟုတ်လားဆိုသောဇကားစားကိုတတိယလာသည်ကျွန်တော်တို့ဒီအပူရှန်ရှိသူများမဟုတ်ကြပါလက်လုံးမှပါဇက်လှုပ်နိုင်သူများဖြစ်ပေသည်တကယ်တော့လဲကျွန်တော်တို့ဒီအမျိုးမျိုးလောက်ကန်စားသူများဖြစ်ကြပါသည်တချို့ကကျွဲတက်လှုပ်သည်တချို့ကရေမျောတဲ့လုတ်သည်တချို့ကတင်းလဲလိုက်သည်တချို့ကပူရန်ခုတ်သည်တချို့ကနွယ်နှုတ်သည်အချို့ကတစ်ဖောင်လိုက်သည်တချို့ကအမဲလိုက်သည်တချို့ကမြောက်ပစ်သည်တချို့ကမြောက်သွေးရောင်းသည်တချို့ကဖက်ကူးကြသည်တချို့ကတောင်စင်တွင်၌လွှာဆဲလိုက်သည်တချို့ကကျင်းခုတ်ကြသည်တချို့ကဝါခုတ်ကြသည်သူတို့ကအိမ်ရှိသူများဖြစ်ကြပြီသည်သူတို့ကသားရှိသူများဖြစ်ကြပေသည်မယားရှိသူများဖြစ်ပေသည်ဖျားရှိသူများဖြစ်ပေသည်ချစ်သူရှိသူများဖြစ်ပေသည်သူတို့ကထိုသားထိုမယားထိုဖျားထိုချစ်သူများကိုပြစ်ခဲ့ကရက်အတန်ကြောင်တောသူတက်၍အလုအလုရပေသည်သူတို့ကတောသူတက်ရ၌ဆံပါသည်စားဟုစားခွက်ပါသည်အရက်ပါသည်ထမင်းချက်စားကြသည်စားပြီးလျင်နီးစက်ရအစုအဖွဲ့တွေနှင့်တစ်ရှာထွက်ကြသည်သူတွေ့လျင်သူ့အပင်ကိုတွေ့လျင်ကို့အပင်ကို့အမှတ်သားကိုမှတ်ကြသည်ပြီးလျင်လမ်းဖောက်ကြသည်ကို့ပင်ကိုသူကူလဲပေးသည်
Tu abeng go go ku lebe di. Tu beng ga tepo pichin pimi. Go beng ga mahogany pichin pimi. Bainabo pichin pimi. Auchinza pichin pimi. Jaduiza pichin pimi. Duruga modali. Samburu yago tauchin taumi. Duruga torena enija radoka. Duru di engo luan la jadi. Tago luan la jadi. Mayago luan la jadi. Chidugo luan la jadi.So, how do the Yarily? I think put out of Mibo waiting, so we jati. To come, you like Nilega, dog on the one Yatali, windy, puppy, so be jati. Yali the night, dog on go. Meeting Yenanga, keke, bibi, beowin it at the. A yet gentilly, yet dowie. A yet dowie, movie lally, the chin so me. Dodo, tozu, den night, mababe, didn't Mibo glit the phone night, pay you do, Piashiko, you so do relay, she be me.Now, so no lay, do the Mama Babane, Gang and go a moloka, told me would you pay night being a mamma ape your dobby lay me. Oh, and now you my learn yam ya be the car. General the Jaujan doji the dog, Londo a car. General Levida did retire, San Young Lady Yauto di Uling a biaga, General Levy, Suda the Dirigo, Dido a car.哈这不对吧拉瓜路表演都来文章说他的那就为过批了的。这样那龙的苗家大伯这那个表来没被的。这那路的三江这个教室的空雷伯来也你比较烈。三一个教室的空雷伯撇比牺牲的。除教室的空雷伯这那路个神路靠家被的。除三江的小奶神猫苗苗的西北的。这苗家来这那路的三江的小德龙武天云可把你们带摇漂北音德龙武西域来多路亚多嘞神武交往诺这诺路个路安的东北亚地乌林个边地哪怕包对着度来九品得对过那龙的队对来别地这诺路个不熟的过来别队也带来加入地这诺路看那过个米米来帕米来撇多加入地这诺路的德龙队过神宝马东恰比多阿卡大瑞哥德龙脑米顿比赛来加比来九个尴尬德龙宝马跑越来开加罗地。乔米加罗胡亚加亚他的母亲叫阿刚刚西尼泽。大格里的赛他的德龙里个也是亚片这一苗家里比。这诺如果德苗亚人他们把越没亚家。母人母乔米加米尼比亚乔这个德边里个来乔米来都为你们用的了。那个苗里在德龙里的厂子个，厂子个穷的年年年，德龙宝马大哥那个口皮加压力的，咱那路个咱那路的队伍现在苗个加里边，咱那路西马嘞在苗头的苗岭加里边，咱那路南马嘞苗头的苗兰的加的，头卡苗内三江格里的在苗头的一单对片数年的这边的，三江北西第三两个里马嘞。第二能力，专门的专业开的，大部分的小蚂蚁给家的，没那么把明年了的。头前正好新嘛，苗多多扫出来个，围攻一长边嘛，没的，右边的住嘞，长边个扫扫下来，不是那都被围了，正好过二边的。头前老婆对苗对苗他嘛，当月家那边收到白莲的那个三江的小叫么婆呀，轮苗哪里的？阿皮别对个面生龙的，找一个得了好人生难的的，咱那肉的得到那个你在呀边的帅气姐妹来家，得到那米团晒茶多，他那个老亲妹来呀，卤的把炒米的苗么多哦，你呀三包个你够么多得开呀肉的，咱那肉得到那个大阿西妹苗金呀都苗多家肉米，那就得的嘞口才都稳多家别来米，咱那肉的。这回到三江北个德宝边际坳内，路边数米街道一卡，母鸡他妈个又吃那边着的，小马大毛内又到某地，吃那肉是小辣皮皮，吃那肉个那边人带他到不熟的过来，